စမတပ်ပင်မဲ့လေဒီတရုတ်မိန်းကလေးကတော့ဘီလန်နာတယောက်ဖြစ်လာခဲ့ပါတယ်။တာအိုဝါဘီရဲ့ချမ်းသာကြွားမှုကဒေါ်လာ 1.9 ဘီလီယံရှိပါတယ်။သူမဟာဟင်အနစ်ကိုထုတ်လုပ်ခဲ့တဲ့လူလည်းဖြစ်ပါတယ်။တရုတ်ပြည်မှာရှိတဲ့လူအိုင်းကလောင်ကမ်းမားဆိုတဲ့စိတ်ကိုတည်ကြပါတယ်။ဒါပေမဲ့သူမရဲ့ဘဝဆက်ကြောင်းကတော့အတော်ကလေးကိုခက်ခဲကြမ်းတမ်းခဲ့ပါတယ်။သူမဟာဆင်းရဲတဲ့မိသားစုကနေမွေးဖွားလာတာဖြစ်ပြီးတော့ကိုကျိုးဆွေရွာလေးကပဲဖြစ်ပါလေ။တာအိုကမိသားစုထဲမှာချစ်ရမြောက်သမီးဖြစ်ပြီးမိဘဝေကတာသမီးဝေကိုကျွေးမွေးပြုစုဖို့အတွက်ရုန်းကန်ခဲ့ရကပညာရေးအတွက်ကတော့မထောက်ပံ့ပေးနိုင်တော့ပါဘူး။ဒါကြောင့်ပဲတာအိုဟာစာရေးစာဖတ်မရခဲ့ပါဘူး။ငယ်ငယ်ကတည်းကထင်းခုတ်ထမင်းချက်လေအလုပ်တွေကိုကူလုပ်ပြီးကြီးပြင်းလာခဲ့ရသူတယောက်ဖြစ်ပါလေ။တရုတ်မှာအစာခေါင်းပါမှုကြီးစဖြစ်တဲ့အခါမှာတော့တာအိုအတက်၁၂နှစ်ပဲဖြစ်ပါလေ။အစိုးရရဲ့စိုက်ဖြိုးရေးမူဝါဒဝေကြောင့်ကျေးလက်နေတရုတ်လူမျိုးတန်းနဲ့ရှိပြီးငါပြက်ကတိတ်ဆုံးခဲ့ရပါလေ။တာအိုကတိဥတိဖူတွေကိုစားပြီးတော့အသက်ဆက်ခဲ့ရတယ်လို့ဆိုပါလေ။ဒီလိုမျိုးစားတော်မှုတိတ်မှုကပထမဆုံးငရုတ်ဒီအနစ်လုပ်ဖို့အတွက်သူ့ကိုတွန်းအားဖြစ်စေခဲ့ပါလေ။တာအိုဟာရိုးရှင်းတဲ့ဟင်းချက်နီးကိုတီထွင်ခဲ့ပြီးတော့တော်ရိုင်းတောင်ပေါ်ဆေးမြစ်တွေနဲ့ကြည်တွင်းဖြစ်ငရုတ်တီးဝေကိုအခြေခံပြီးပြုတ်လုထားတာဖြစ်ပါလေ။သူရဲ့ဟင်းအနစ်ကမိသားစုဝင်တွေရဲ့အကြိုက်ဖြစ်လာစေခဲ့ပါရီ။အသက်20အရွယ်မှာတာအိုကဇင်းကင်တယောက်နဲ့လက်ထပ်ခဲ့ပါရီ။တားနှစ်ယောက်ထွန်းကားခဲ့ပြီးတော့နှစ်အတော်ကြာတဲ့အခါမှာခင်မွန်းတေကတည်ဆုံသွားခဲ့ပါရီ။အခုအခါမှာဆိုရင်တော့တာအိုကမိသားစုကိုထောက်ပံ့ပေးနေတဲ့တူထဲတော်လူဖြစ်ပါရီ။တာအိုဟာဟင်းတိဟင်းရွက်ရောင်းတဲ့လမ်းပေးဆိုင်လေးဖွင့်ခဲ့ပြီးတနေ့ကအလုပ်လုပ်ကတခါတလေဆိုရင်တော့မနေ့၄နိုင်အထိအလုပ်လုပ်ပါရီ။1969ခုနှစ်မှာဆိုရင်တာအိုအသက်42နှစ်အရွယ်မှာတော့သူမရဲ့ကိုပိုင်စားတောက်ဆိုင်ကိုဖွင့်နိုင်သွားခဲ့ပါလေ။စားတောက်ဆိုင်ကခက်တတီးလေးပဲဖြစ်ပြီးတော့ခောက်ဆွဲတစ်မျိုးပဲရရှိတာဖြစ်ပါလေ။တာအိုကလည်းသူ့ရဲ့ကိုပိုင်ဟင်းအနစ်ကိုသာအသုံးပြုပါလေ။မကြခင်မှာတော့သူ့ရဲ့ဆိုင်ကရက်ွက်ထဲမှာနာမည်ရလာခဲ့ပြီးတာအိုရဲ့ဆိုင်မှာစင်ရွမ်းနွမ်းပါတဲ့ចောင်းသားဝေဟာမကြကနလာစားလေးရှိကသူတို့ကအမြဲတမ်းပဲတာအိုကိုစည်းလျှော်ခိုင်းပါလေ။ចောင်းသားဝေကသူ့ကိုချစ်စနိုးနဲ့အဖွားအိုးလိုနာမည်ပြောင်းပေးခဲ့ကြပါလေ။တာအိုရဲ့ဆိုင်နာမည်ကြီးလာတာကတော့ခောက်ဆွဲကြောင့်မဟုတ်ပါဘူး။ခောက်ဆွဲမှာပါဝင်တဲ့အနစ်ကြောင့်ပဲဖြစ်ပါလေ။1990ပြည့်လို့နဲ့အစောပိုင်းတုန်းကတာအိုရဲ့ဆိုင်ကိုဖျက်သွားဖျက်လာလုပ်တဲ့လူအလုံးတိကြပါလေ။အဲ့ဒီအချိန်မှာအနီးအနားမှာရှိတဲ့အဝေးပြေးလမ်းအတိတ်တစ်ခုစောင့်နေပြီဖြစ်ပါလေ။တာအိုကလည်းသူ့ရဲ့လုပ်ငန်းကိုချဲ့ထွင်နိုင်ဖို့အတွက်အခွင့်အရေးကိုအမိအယာစုကန်အတုံးပြုပါလေ။လမ်းလုံတာဝီကိုသူမရဲ့ခောက်ဆွဲကိုအမည်ကျွေးခဲ့ပါလေ။အလုံတမဝီကနေတဆင်သူမရဲ့ဆိုင်ကတပြည့်ပြည့်နဲ့နာမည်ကြီးလာရပါလေ။1994ခုနှစ်မှာဆိုတော့တာအိုကခောက်ဆွဲရောင်းတာကိုလုံးဝရည်နာခဲ့ပြီးစားတောက်ဆိုင်လုပ်ငန်းကနေဟင်းခတ်အမွေးအကျိုင်ဆိုင်အဖြစ်ပြောင်းလဲခဲ့ပါလေ။နနေ့အကြမှာတော့တာအိုတူမရဲ့အကြီးဆုံးစွန့်စားမှုကိုစတင်ပါလေ။တူမကအိမ်တလုံးကိုငားပြီးတော့အလုပ်တမ40ခေါ်ယူခဲ့တော့ပါ။1990ခုနှစ်မှာကုမ္ပဏီကိုတရားဝင်စီးရင်တွင်ပါလေ။ကျောင်းပညာရေးအခြေခံမရှိပေမဲ့လည်းတာအိုကတော့လိမ္မာပါနတ်တဲ့စီးပွားရေးအမျိုးသမီးတူဖြစ်လာပါလေ။တူမရဲ့အမတ်တဆိတ်ကိုတောင်ကမာလိုနာမည်ပေးထားခဲ့ပါလေ။မကြမီမှာပဲတရုတ်ဈေးကွက်ကြီးတစ်ခုလုံးမှာလူတိများလာခဲ့ပါပြီ။ပြိုင်ဖက်အများပြားကလောင်ကမနဲ့ပြိုင်ဆိုင်ပြီးတော့တူဝေကိုထုတ်လုပ်ခဲ့ကြပါလေ။အတူအပောက်တွေကြောင့်သူမရဲ့လုပ်ငန်းပြက်စီးလူနီပါဖြစ်ခဲ့ရပါလေ။ဒါပေမဲ့တာအိုကတော့ရဲရင်တဲ့ဆုံးဖြတ်ချက်တစ်ခုကိုချမှတ်လိုက်ပါလေ။သူမရဲ့ဟင်းအနစ်တွေကိုစီးတက်တက်တာနဲ့ရောင်းချပြီးတော့ဝင်ငွေအနည်းဆုံးစားသုံးသူတွေကတော့မှဝယ်ယူနိုင်စေခဲ့တာဖြစ်ပါလေ။လောင်ကမဟင်းအနစ်တပူးကို100ဒေါ်လာအောက်တာကုန်ကျစေခဲ့တာပါ။သူရဲ့ဟင်းအနစ်ကဈေးကွက်ဝေစုရဲ့20ရာခိုင်နှုန်းကိုရယူထားပါရီ။တာအိုဝဘီကတရုတ်နိုင်ငံမှာအချမ်းသာဆုံးသောအမျိုးသမီးတစ်ဦးဖြစ်လာပါရီ။သူမရဲ့ကုမ္ပဏီကနေလေတမာ3,700ကျော်စီကငရုတ်သီးဝေကိုဝယ်ယူပြီးတော့ကြေးလက်အလုပ်တမာ5,000ကလာကွန်မှာစက်ရုံမှာလုပ်ကင်လျက်ရှိပါရီ။ကြေးလက်နဲ့ဒေတာခန့်အလုပ်တမာဝေကို9ရာရှင်းဟာတာအိုရဲ့ခိုင်မာတဲ့ဆုံးဖြတ်ချက်ဖြစ်ပြီးတော့သူမမရရှိခဲ့တဲ့အခွင့်အရေးကိုသူတို့အတွက်ဖန်တီးပေးရှင်ပဲဖြစ်ပါရီ။အခုစတော့လောင်ကမ်းမားကိုနိုင်ငံပေါင်း30မှာရောင်းချလျက်ရှိပါသည်။လာကွန်မာကအနောက်နိုင်ငံတွေမှာလူကြိုက်များခဲ့တဲ့ပထမဆုံးငရုတ်သီးအနစ်အမှတ်တစ်စိတ်ဖြစ်လာခဲ့ပါသည်။ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးထူးတင်ရှိပါခင်ဗျာ။